မင်္ဂလာပါကျွန်တော်အမေရိကန်နိုင်ငံကယ်လီဖိုးနီးယားမှာနေထိုင်တဲ့မြန်မာတပ်ပုံဆယ်တယောက်ပါကျွန်တော်နာမည်ကျော့စောပါကျွန်တော်လုပ်ငန်းနဲ့ပတ်သက်ပြီးတော့နေစဉ်ကြုံတွေ့နေရတဲ့တွေ့ကြုံလေးတွေကိုတပ်ပုံဆရာများဝါသနာရှင်များနဲ့အခုမျှဝေချင်လို့ဒီလိုမျိုးဗီဒီယိုလေးတင်ဆက်ခြင်းဖြစ်ပါတယ်ရှေ့ဆက်ပြီးတော့ဒီလိုဗီဒီယိုလေးတွေလည်းတင်ဖို့စီစဉ်ရှိပါတယ်အဲ့ဒီအတွက် subscribe လုပ်ဖို့လည်းမမေ့နဲ့နော်တိုင်းနဲ့သိရင်လည်း like လုပ်ဖို့မမေ့ပါနဲ့အခြားလူတွေနဲ့လည်း share လုပ်လို့ရပါတယ်ပြီးလို့ရှိရင်ဟိုဆန္ဒရှိပြီးတော့ comment လုပ်ချင်လဲဒီအောင်ပါ comment လုပ်ပေးနေနော်အခုတင်ဆက်မဲ့အစီအစဉ်ကတော့ဒီကောင်မလေးကောင်လေးကကောင်မလေးကိုသူမင်္ဂလာဆောင်ဖို့အတွက် propose လုပ်တဲ့အကြောင်းလေးကိုကျွန်တော်ရိုက်ထားတဲ့ဥစ္စာလေးကိုကျွန်တော်ပြချင်လို့ပါနော်ကြည့်ကြမယ်နော်ရောက်နေတာကတော့ UFO Beach ရဲ့ part of the UFO Beach ဆိုချက် Crystal Cove ဆိုတဲ့ဒိနေရာလေးပါအခုဒီနေ့လာရတဲ့အကြောင်းရင်းလေးကတော့ဒီကျွန်တော် customer တယောက်ကငားလာတာကောင်မလေးဟိုးတဲ့မင်္ဂလာဆောင်ဖို့ post လုပ်လို့ဆိုတော့ဒီနောက်ကဒီနေ့ location မှာရှင်းတာဟိုရောက်တာတော့နိုင်တော့ sorry ရောက်တယ်။ဘာကြောင့်လဲဆိုတော့အားမလဲဒီ beach ကိုမရောက်ဘူး။သူတို့လည်းပြောရရင်အားမတူဘူး။ဒီလိုပဲ internet ကနေပြီးခါလိုက်တာ။ It's a very very nice place.ဆမ်မာကျွန်တော် text လုပ်တယ်။အဲသူတို့အဟုတ်ဆင်းလိုက်ပဲနော်။ကောင်မလေးကတော့မသိဘူးပေါ့။အဲနဲ့တော့လေကင်မာလေးကင်ပြီးတော့ကိုရိုက်တယ်လို့ဘာလို့လို့နေပေါ့နော်အလိုလေးကိုကြည်ကြည်ကြည်ပြီးတော့လုပ်ပါသူတို့မြောက်တီမတာလေးနောက်ပိုင်းလေးရိုက်အဲ့ချိန်မှာလည်းဒီကဲတော့နီးစ်ထူထောက်ပြီးတော့ခေါမလေးကိုငါဆောင်းလို့ရမလားလို့ပြောနေစိတ်လုံချာဖြစ်သွားတယ်အခုနောက်မှာသူတို့သမီးမင်္ဂလာဆောင်ဖို့လက်ထပ်ဖို့ဟိုကသူတို့ဒါ propose ဟုတ်တယ်ပေါ့နော်ဒီချင်တော့သူတို့သားယူလာတဲ့လက်ဆွဲကမတော်ဘူးဖြစ်နေအာရရ anyway ဟိုမှာမျိုးစုံပါပဲအဲ့လို so many challenging life okay this is actually aVery good beginning. So, okay. Alright. So, this is the proposal issue. So, until see you next time. Okay. Bye.